အားလုံးပဲမင်္ဂလာပါမြန်မာစော်ဝဲဆောင် YouTube channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့မိမိတို့ရဲ့ဖုန်းမှာရှိတဲ့ application တွေကိုပွားပြီးတော့အသုံးပြုနည်းကိုမျှဝေပေးသွားမှာဖြစ်ပါတယ်ဥပမာအနေနဲ့ပြောရရင်ကျွန်တော်ရဲ့ဖုန်းမှာ Facebook account 2ခုရှိတယ်ကျွန်တော်က Facebook application ကို application 2ခုဖြစ်အောင်ပွားပြီးအသုံးပြုလိုက်မယ်ဆိုရင်ကျွန်တော်ရဲ့ Facebook account တစ်ခုနဲ့တစ်ခု log out လုပ်ပြီးတော့ပြောင်းလဲပြီးတော့အသုံးပြုစရာမလိုတော့ဘူး Facebook account 2ခုလုံးကိုapplication ပွားများထားတဲ့အတွက် account 2ခုလုံးကိုတပြိုင်နက်တည်းအသုံးပြုလို့ရမှာဖြစ်ပါတယ်အချိန်ကုန်လဲတတ်တာစီမှာဖြစ်ပါတယ်ခင်ဗျ application ပွားပြီးတော့အသုံးပြုနည်းကိုနည်းလမ်းနှမျိုးနဲ့ဖော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်က Xiaomi ဖုန်းကိုအသုံးပြုတာဖြစ်တဲ့အတွက် Xiaomi ဖုန်းကနေ setting option တွေကိုတွားလိုက်မယ်ခင်ဗျ setting ကနေကျွန်တော် Dual app ဆိုပြီးတော့ရိုက်လိုက်မယ်ပေါ်ဆုံးမှာမြင်တွေ့ရတဲ့အတိုင်းပဲကျွန်တော် Dual Apps ကိုနှိပ်လိုက်မယ်ဒီမှာတော့ကျွန်တော် Facebook account 2ခုရှိတဲ့ဖြစ်တဲ့အတွက် Facebook account 2ခုစလုံးကိုမိမိရဲ့ဖုန်းမှာတပြိုင်တည်းအသုံးပြုချင်တယ်ကျွန်တော်မှာရှိတဲ့ Facebook application ကိုကျွန်တော်2ခုဖြစ်အောင်ပြုလုပ်လိုက်မယ်ခင်ဗျမြင်တွေ့ရတဲ့အတိုင်းပဲကျွန်တော် Facebook button လေးကိုနှိပ်လိုက်မယ်ပြီးရင် Dual Apps မှာ off ဖြစ်နေတာကိုကျွန်တော် on ပြုလုပ်လိုက်မယ်ခင်ဗျ Dual App for Google Services မှာကျွန်တော် turn on option လေးကိုရွေးလိုက်မယ်ခင်ဗျအခုဆိုရင်မိမိရဲ့ Facebook application ကိုတစ်ခုကနေနှစ်ခုဖြစ်အောင်ပွားများအောင်ပြုလုပ်ပြီးဖြစ်ပါတယ်ကျွန်တော် home screen ကနေ Facebook application ကိုကြည့်ရှုလိုက်တဲ့အခါကျရင် application ပွားထားတာဖြစ်တဲ့အတွက် Facebook application ကနှစ်ခုဖြစ်သွားတဲ့အတွက်ကျွန်တော် Facebook account နှစ်ခုလုံးကိုတပြိုင်နက်တည်းအသုံးပြုလို့ရပါပြီ account တစ်ခုနဲ့တစ်ခု log out လုပ်ပြီးတော့ပြောင်းလဲပြီးတော့အသုံးပြုစရာလည်းမလိုတော့ပါဘူးခင်ဗျဒီမှာ application ပွားထားတဲ့ပုံစံလေးကတော့ဒီမှာအဝါရောင်လေးနဲ့ lock ခတ်ထားတဲ့ Facebook applicationအသစ်ကိုတွေ့ရှိရမှာဖြစ်ပါတယ်အဝါရောင်လေးနဲ့ lock ခတ်ထားတဲ့ Facebook ကိုနှိပ်လိုက်မယ်ကျွန်တော်ကမိမိရဲ့ account နောက်တစ်ခုကိုအသုံးပြုချင်ရင်ဒီမှာ Facebook ဖောက်ထားတဲ့ email address နဲ့ password ကိုရိုက်ထည့်ပြီးတော့ login ပြုလုပ်တဲ့အခါကျရင် Facebook account နောက်တစ်ခုကိုအသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော် back လုံးနဲ့ပြန်ထွက်လိုက်မယ်ခင်ဗျဒီနီလန်းလေးကတော့ Xiaomi ဖုန်းမှာရှိတဲ့ default ဘေးရင်ပါလာတဲ့ Dual Apps application ကနေ off ထားတာကို on ပြုလုပ်ထားရင်တပ်ပါသည့် application မလိုဘဲနဲ့ Facebook application ကိုပွားပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဒါမှမဟုတ်ဖုန်းမျိုးစား brand ကအမျိုးမျိုးရှိတဲ့အတွက် Xiaomi ဖုန်းမဟုတ်ဘူးခြားဖုန်းမျိုးစားကိုသုံးစွဲတဲ့ user များအတွက်ကျွန်တော်ဒုတိယနီလန်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော် free download software.net website ကနေ multi-parallel ဆိုတဲ့ application ကိုအသုံးပြုပြီးတော့ဒုတိယနီလန်းလေးကိုအလွယ်ကူဆုံးဖြစ်အောင်ရှင်းလင်းပြသသွားမှာဖြစ်ပါတယ်ဒီ multi-parallel application ကတော့ Play Store ကနေ download ပြုလုပ်လိုက်ရင်သူကကြော်ညာတွေပါတယ်အခုမျှဝေပေးတဲ့ multi-parallel application က premium ဖြစ်တဲ့အတွက်ကြော်ညာတွေကိုကြည့်စရာလိုအပ်မှာမဟုတ်ပါဘူးခင်ဗျဒီ multi-parallel premium application ကိုကျွန်တော်ယခုပြုလုပ်ထားတဲ့ YouTube video ရဲ့ description မှာရော comment မှာပါ download link ကိုပြုလုပ်ပေးထားမှာဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းမှာ multi-parallel application ကို installation ပြုလုပ်ပြီးထားတာဖြစ်တဲ့အတွက်ကျွန်တော် multi-parallel application လေးကိုဖွင့်လိုက်မယ် multi-parallel application interface ကိုမြင်ရတဲ့အခါကျရင် app clone ဆိုတဲ့ option ကိုနှိပ်လိုက်မယ်ကျွန်တော်က Facebook နဲ့ Messenger ကို application ကိုပွားပြီးအသုံးပြုမှာဖြစ်တဲ့အတွက် Facebook နဲ့ Messenger နှစ်ခုကိုဆက်လက်ပေးပြီးတော့ app clone option လေးကိုနှိပ်လိုက်မယ်ခင်ဗျအခုဆိုရင်Facebook ကော Messenger ရော application တစ်ခုကိုပွားပြီးတော့အသုံးပြုလို့ရပြီဖြစ်ပါတယ်ခင်ဗျာအခုပွားထားတဲ့ Facebook နဲ့ Messenger application ကိုမိမိရဲ့ home screen မှာမြင်ချင်ရင်တော့ Facebook application လေးကိုဖိပြီးတော့နှိပ်လိုက်မယ် Create shortcut option လေးကိုရွေးလိုက်မယ်ခင်ဗျ Messenger မှာလည်းကျွန်တော်မိမိရဲ့ home screen မှာမြင်ချင်ရင် Messenger application လေးကိုဖိပြီးတော့နှိပ်လိုက်မယ် Create shortcut option လေးကိုရွေးချယ်လိုက်မယ်ခင်ဗျFacebook နဲ့ Messenger application ကို multi-parallel မှာ application ပွားပြီးတော့အသုံးပြုတဲ့အခါကျရင်Facebook Plus Messenger Plus ဆိုပြီးတော့တွေ့ရှိရမှာဖြစ်ပါတယ်ယခုလို Facebook application တွေကိုပွားထားတဲ့အတွက်ကျွန်တော်ဆိုရင်မိမိရဲ့ account မှာရှိတဲ့မိတ်ဆွေတငယ်ချင်းတွေကိုလည်း Messenger နဲ့တစ်ဆင့် message ပို့ပြီးတော့စကားပြောဆိုဆွေးနွေးနိုင်တယ်လို့မြန်မာစော်ဝဲဆောင် page မှာရှိတဲ့မင်းမြန်းကြတဲ့မိတ်ဆွေများအတွက်လည်း reply ပြတ်ဆန်ဆန်နဲ့ပြောဆိုဆောင်ရွက်နိုင်မှာဖြစ်ပါတယ်ဒါကတော့ဖုန်းမျိုးစားမတူတဲ့ Dual App ဆိုတဲ့ option မှာပါတဲ့မိတ်ဆွေများအတွက် multi-parallel application ကိုအသုံးပြုပြီးတော့ Facebook နဲ့ Messenger application ကိုပွားများပြီးတော့အသုံးပြုတဲ့ဒုတိယမြောက်နည်းလမ်းပဲဖြစ်ပါတယ်ကျွန်တော်တို့ social media တွေဖြစ်တဲ့ Facebook Messenger application တွေမှာမဟုတ်ဘူး Viber account နှစ်ခုရှိတယ်
Telegram account နှစ်ခုရှိတဲ့မိတ်ဆွေများအတွက်လည်း application တွေကိုတစ်ခုနဲ့တစ်ခု log out လုပ်စရာမလိုဘဲနဲ့ account နှစ်ခုစလုံးကိုဖုန်းတစ်လုံးထဲမှာတစ်ပြိုင်နက်တည်းအသုံးပြုလို့ရနိုင်မှာဖြစ်ပါတယ်။ game ဆော့ကစားခြင်းကိုကြိုက်တဲ့မိတ်ဆွေများအတွက်လည်း mobile legend PUBG အစားရှိတဲ့ application များကို account နှစ်ခုရှိလေကျွန်တော်ယခုပြသထားတဲ့နီလန်များအတိုင်း application ဖွာပြီးတော့ account နှစ်ခုကိုမိမိရဲ့ဖုန်းမှာတစ်ပြိုင်နက်တည်းဆော့ကစားနိုင်မှာဖြစ်ပါတယ်။ online မှာဒေါ်လာရသည့်ဂိမ်းများကိုစော်ကစားသည့်မိတ်ဆွေများအတွက်လည်း application တစ်ခုကိုပွားပြီးတော့စော်ကစားနိုင်သည့်အတွက်အဆင်ပြေစေမှာဖြစ်ပါတယ်ကျွန်တော်ယခုမျှဝေပေးသည့်ဖုန်းမှာရှိတဲ့ application တွေကိုပွားပြီးတော့အသုံးပြုနည်းကမိတ်ဆွေတို့အတွက်အဆင်ပြေမယ်ဆိုရင်မြန်မာစော်ဝဲဆောင် YouTube channel ကို like and subscribe ပြုလုပ်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျယခုလိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ